တခါတလေကျွန်တော်တို့အားလုံးဒီလိုဖြစ်ပူးကြလိမ့်မယ်။ညဘက်ဗီဒီယိုကြည့်နေရင်းနဲ့ motivation ဗီဒီယိုတစ်ခုတွေ့လိုက်တယ်။ကြည့်ပြီးတဲ့နောက်မှာတော့ရင်ထဲမှာမီးတောက်လောင်သွားတယ်လို့ပဲ။နောက်မနက်ဖြန်ကစပြီးပြောင်းလဲတော့မယ်။ကျင်သွားတော့မယ်။စာသေးချာပတ်တော့မယ်။ပတ်စံစုတော့မယ်နဲ့အဲ့ဒီညမှာတော့ကိုအောင်မြင်ပြီးသားလူတစ်ယောက်လိုတောင်ခံစားရတယ်။ဒါပေမဲ့တပတ်လောက်ကြာသွားတဲ့အခါဘာတွေဖြစ်သွားကြလဲ။ဂျင်မန်မာရှစ်ကကြံသေးတယ်လို့အကောင်နဲ့ပေါ်ရမယ့်ကိုယ်တွေအိမ်မက်တွေကလည်းဘာမှမပြီးသေးဘူး။ဒါပေမဲ့အလုပ်လုပ်ချင်စိတ်ကတော့မရှိတော့ပါဘူး။အဲ့ဒီအချိန်မှာလူတော်တော်များများကငါ motivation မရှိတော့ဘူးလို့ပြောတတ်ကြတယ်။ဒါပေမဲ့တကယ်တော့ motivation ကပျောက်သွားတာမဟုတ်ပါဘူး။သူ့တဘာဝကအဲ့ဒီလိုဖြစ်နေတာ။ဒီလိုလေးစဉ်းစားကြည့်ရအောင်။ကျွန်တော်တို့တစ်နေ့လုံးပျော်နေနိုင်လား No တစ်နေ့လုံးရောစိတ်ညစ်နေနိုင်လားမနေနိုင်ပါဘူး။ဘာလို့ဆိုခံစားချက်ဆိုတာအမြဲပြောင်းနေတယ်လို့ပါပဲ။အဲ့တော့ motivation နဲ့အတူတူပါပဲပြဿနာက motivation ပြောက်သွားတာမဟုတ်ပါဘူး motivation ကိုသင်ရည်စားဟောင်းလို့ဘေးမှာအမြဲရှိနေမယ်လို့မျှော်လင့်နေတဲ့သင်ပါပဲကျွန်တော်တကယ်ချင်းတယောက်အကြောင်းပြောပြမယ်သူကျင်စသွားတဲ့ပထမပတ်မှာတရက်မှမပြတ်ဘူး protein shake တွေဖြောတောက်တယ် workout plan တွေရေးတယ် fitness video တွေကြည့်တယ်သူ့ကိုကြည့်ရတာဒီတော့ကတော့တကယ်ပြောင်းလဲတော့မယ်အတိုင်းပဲဒါပေမဲ့၃ပတ်လောက်ကြာတော့ကျင်မသွားတော့ဘူးကျင်မကြိုက်တော့လို့လားဆိုတော့မဟုတ်ပါဘူးကျမ်းမာခြင်းစိတ်မရှိတော့လို့လားဆိုတော့လည်းမဟုတ်ပြန်ပါဘူးဒါဆိုဘာဖြစ်သွားတာလဲပထမအပတ်ကရှိခဲ့တဲ့စိတ်လှုပ်ရှားမှုမျိုးမရှိကြတော့တာပါအဲ့ဒီလိုနဲ့ပဲလူအများစုလက်လျှော့လိုက်ကြတယ်သူတို့က motivation မရှိတော့ရင်ရှေ့ဆက်မရတော့ဘူးလို့ထင်ကြတယ်ဒါပေမဲ့အောင်မြင်တဲ့လူတွေကတော့တမျိုးစဉ်းစားကြတယ်သူတို့က motivation ကိုမယုံဘူးသူတို့သိတာက motivation ကစဖို့ကူညီပေးတယ်ဒါပေမဲ့ဆက်သွားဖို့တော့မကူညီပေးနိုင်ပါဘူးဆက်သွားစေတာကကိုယ့်ရဲ့ habit routine နဲ့ discipline ဆိုတဲ့အရာတွေပါပဲမနက်တစ်ခုမှကျင်သွားခြင်းစိတ်မရှိဘူးဒါပေမဲ့သွားတယ်စာဖတ်ခြင်းစိတ်မရှိဘူးဒါပေမဲ့ဖတ်တယ်အလုပ်လုပ်ခြင်းစိတ်မရှိဘူးဒါပေမဲ့လုပ်တယ်အဲ့ဒီလိုနေ့တွေကပဲလူတစ်ယောက်ရဲ့ဘဝကိုပြောင်းလဲပေးတာဖြစ်ပါတယ် motivation ရှိတဲ့နေ့မှာအလုပ်လုပ်ရတာမခက်ခဲပါဘူး motivation မရှိတဲ့နေ့မှာတော့ဆက်လုပ်နိုင်ဖို့ကပဲခက်တာပါအဲ့ဒီအရာသေးသေးလေးကပဲအောင်မြင်တဲ့လူတွေနဲ့အမြဲပြန်စားနေရတဲ့လူတွေကြားကကွာခြားချက်တွေဖြစ်လာတာပေါ့ဒါကြောင့်နောက်တစ်ခါ motivation ပြောက်သွားတဲ့အခါမစိုးရိမ်ပါနဲ့အဲ့ဒါတင်မှာပြဿနာရှိနေလို့မဟုတ်ပါဘူးတင်ကလူသားတွေကလူသားတစ်ယောက်ဖြစ်နေလို့ပါပဲအဲ့တော့နောက်တစ်ခါကိုမေးရမယ့်မေးခွန်းကငါ motivation ရှိသေးလားဆိုတဲ့မေးခွန်းမဟုတ်ပါဘူး motivation မရှိတော့တဲ့အချိန်မှာတော့ငါဖြစ်အောင်ဘယ်လိုဆက်လုပ်ရမလဲဆိုတဲ့အရာပဲဖြစ်ပါတယ်